စစ်အာဏာသိမ်းပြီးနောက်ဖမ်းဆီးထောင်ချခံရသူနဲ့တရားစွဲခံရသူစုစုပေါင်း 9,000 ကျော်ကိုပြည်ထောင်လွှတ်ငြိမ်ပြီးအမှုပိတ်သိမ်းပေးမယ်လို့အော်တိုဘာ18ရက်နေ့ကစစ်ကောင်စီကကြေညာပြီးတဲ့နောက်နိုင်ငံတော်ဝန်ကနိုင်ငံရေးကျင်းသားတွေကိုပြန်လွှတ်ပေးခဲ့ပါတယ်။မတရားဖမ်းဆီးခံထားရတဲ့သတင်းသမား90ကျော်ရှိပေမဲ့အော်တိုဘာ19ရက်နေ့ညနေပိုင်းအထိ73ဦးသာပြန်လွှတ်ကြောင်းအတည်ပြုနိုင်ပါတယ်။ရန်ကုန်ကသတင်းနောက်3ဦး၊မြစ်ကြီးနားက5ဦး၊ဖိမ့်မြို့မှာ2ဦး၊ပြည်မြို့မှာ2ဦး၊မင်းလာမြို့မှာ2ဦးနဲ့မွန်ပြည်နယ်မှာ2ဦးတို့ပြန်လည်လွတ်မြောက်လာတာပါ။တနင်္လာနေ့တိုင်းဖိမ့်မြို့မှာမက်စလာ1ရက်နေ့ကနေအင်ကိုလာရောက်ခါကျန်းဖက်ဖမ်းဆီးခံရပြီးပုံမှန်905ကကြင်းနဲ့ဇွန်2ရက်နေ့မှာထောင်ဒဏ်2နှစ်ချမှတ်ခံရတဲ့ DVB သတင်းတော်ကိုအောင်ကျော်ဟာဖိအချင်းထောင်ကနေအင်ကိုမနေ့ညပိုင်းကပြန်ရောက်နေပြီလို့ဇနီးဖြစ်သူမတ်နေချီမိုးထက်ကအတည်ပြုပါရတယ်။အလားတူပဲဖိမျိုးနေအင်မှာဧပြီ6ရက်နေ့ကဖမ်းခေါ်ပြီးကိုအောင်ကျော်နဲ့တရက်ထဲပုံမှန်တူပြစ်ဒဏ်တူချခံရတဲ့အလွတ်တန်းသတင်းတော်ကိုစော်စော်လဲမနေ့ကပဲပြန်လွတ်မြောက်လာတယ်လို့သူကဆက်ပြောပါတယ်။ပုံမှန်905ကကြင်းနဲ့ထောင်ဒဏ်3နှစ်ချမှတ်ခံထားရတဲ့ပြည်မျိုးခြေဆိုင်သတင်းတော်ကိုမင်းညိုမင်းလာမျိုးမှသတင်းတော်ကိုတက်နိုင်ဝင်းတို့လည်းပြန်လွတ်လာပြီလို့ဒီပူပီသတင်းဌာနကမင်းညံကသတင်းထုတ်ပြန်ထားပါတယ်။မက်စလာအတွင်းကဖမ်းခံရပြီးစူပူလုံဆောင်မှုဆိုင်ရာပုံမှန်နဲ့တရားစွဲခံထားရတဲ့ကချင်ပြည်နယ်ခြေဆိုင်မြစ်ကြီးနားချာနယ်သတင်းတော်မတ်မျိုးမြမြတ်ပန်းအကျဲခရစ်စတိုဘာတို့လည်းဒီကနေ့အောက်တိုဘာ19မှာပြန်လွတ်လာပြီလို့သူတို့ရဲ့အယ်ဒီတာချုပ်စိုင်းမိုင်မရန်ကအတည်ပြုပါတယ်။ကျွန်တော်တို့လင်းထောက်တွေတော့နှိမ့်ဆက်မခံရဘူးပေါ့နော်။တခြားလင်းထောက်နှစ်ယောက်ကတော့စစ်ကြောရေးမှာနည်းနည်းလေးခံရရလို့ကျွန်တော်ကြားရပေါ့နော်အဓိကတော့စိတ်တန်ရာကတော့လူတိုင်းမှာတော့ရကြမှာပဲလေဆိုတော့ဘာဖြစ်လို့လဲဆိုရင်6လလုံးလုံးတို့ထောင်ထဲမှာနေခဲ့ရတာ哦6လနဲ့4ရက်ပေါ့နော်ဒီကနေ့မှာပဲ74 media သတင်းဌာနမှမချန်ဘူးကချင် wave သတင်းဌာနမှဦးလျော်တို့ညချင်းနာချင်းထောင်မှလွတ်လာပြီလို့သက်ဆိုင်ရာသတင်းဌာနတွေကသတင်းထုတ်ပြန်ထားပါတယ်ရန်ကုန်အင်းစိန်ချင်းထောင်မှဖမ်းဆီးထိန်းသိမ်းခံထားရတဲ့သတင်းသမားတွေကတော့မီဇီမာမီဒီယာပူတွဲတီထောင်သူဒေါ်တင်းတင်းအောင်နဲ့ရုံးမင်းနဲ့ဂျိမ်းပူထောင်တို့လွတ်မြောက်ဖို့ရှိတယ်လို့ရှင်းနေဥက္ကမောင်မြင့်ကအတည်ပြုပါရယ်အလားတူပဲစာရေးဆရာမလည်းဖြစ်သူသတင်းစာဆရာမဒေါ်တူတူတာနဲ့အတူဖမ်းဆီးခံရသူ၃ဦးဒီကနေ့ညနေမှာလွတ်မြောက်လာပြီလို့မိသားစုဝင်2ဦးကဆိုပါရယ်အလွတ်တန်းသတင်းနောက်မတ်တူစာကတော့လွတ်မယ်လို့သတင်းထွက်နေပေမဲ့အခုထိမလွတ်လာသေးဘူးလို့ခင်မွန်းဖြစ်သူကမွန်လွယ်ပိုင်းမှာပြောပါရယ်ပုံမှန်905ကကြီးအပြင်စုဘူးထားချောင်းအောင်လှုံ့ဆော်မှုဆိုင်ရာပုံမှန်114ကကြီးနဲ့ပါတရားစွဲခံထားရတဲ့ဝိုင်းရင်သတင်းသာဆရာဦးစီသူအောင်မြင်လွတ်မယ်လို့သတင်းတွေထွက်နေပေမဲ့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။သူနဲ့အတူဖမ်းခံထားရပြီးမတရားအသင်းဆက်သွယ်မှုဆိုင်ရာပုံမှန်111နဲ့ပါတရားစွဲခံထားရတဲ့ BBC Media Action အစီအစဉ်တင်ဆက်သူဟောင်းမတ်ထက်ထက်ခိုင်လည်းမလွတ်နိုင်ဘူးလို့သူတို့ရဲ့ရှေ့နေဖြစ်သူဦးခင်မောင်မြင့်ကခံမှန်းပါတယ်။ကြံမယ်မတ်ထက်ထက်ခိုင်ကကြတော့သူကဟိုဟာတောင်ညွတ်မှာသူကဆက်ကွန်ဒစ်တခုရှိနေလို့ဟိုယတိပြလည်းကျွန်တော်တို့ကပြောလို့မရတာတချို့ကဒီလွတ်မဲ့အမိသေးလေးမှာပါနေနေနဲ့ဒီသတင်းတပ်ပွဲနဲ့ဟိုဟာနေရဲပေါ့နော်သူတို့တက်ဆိုင်ရာမြို့နယ်ဒီစခန်းပေါ့မြို့မှာစခန်းနေရာဒီထောက်ခံပြီးပြင်ပြပေးတာမရှိရင်လည်းမလွတ်ပြန်ဘူးဖြစ်နေတာမက်စလာကိုရီးယားကစစ်တပ်ကလုပ်ငန်းဝင်ကိုဝင်စီးခဲ့ပြီးအင်းစိန်ထောင်မှာချုပ်နှောင်ထားတဲ့ကမာယိုမီဒီယာပူတွဲတီထောင်သူကိုဟန်တာငိမ့်လဲပုံမှန်905ကကြီးအပြင်ဆက်သွယ်ရေးဆိုင်ရာဥပဒေပုံမှန်33နဲ့ပါတရားစွဲခံထားရလို့မလွတ်နိုင်သေးဘူးလို့ရှင်းနေဖြစ်သူဒေါ်တင်စာဦးကယူဆပါတယ်။အလားတူပဲမြန်မာနောင်သတင်းဌာနနဲ့ပတ်သက်လို့ဆိုပြီးပုံမှန်905ကကြီးအပြင်မတရားသင်းဆက်သွယ်မှုဥပဒေပုံမှန်112နဲ့ပါတရားစွဲခံထားရတဲ့အမေရိကန်နိုင်ငံသတင်းသမားဒန်နီဖန်စတာလဲပြန်လွတ်ဖို့မကြားဘူးလို့ရှင်းနေဦးတန်းဆိုအောင်ကပြောပါတယ်။ဖန်စီကန်သတင်းနောက်တွင်တဲ့သက်ဆိုင်တဲ့သတင်းအချက်အလက်တွေမျှဝေဖို့ဖွင့်လှစ်ထားတဲ့ Detail Journalist Information မြန်မာရဲ့ Facebook စာမျက်နှာသတင်းထုတ်ပြန်ချက်အရပုံမှန်905ကကြီးနဲ့တရားစွဲခံထားရတဲ့ဝန်ပြည်နယ်အခြေစိုက် The Voice of Tanview စီရဲ့သတင်းဌာနမှကိုထက်မြက်သူလဲဒီကနေ့မှပြန်လွတ်လာတယ်လို့သိရပါတယ်စစ်ကောင်စီကမင်းကထုတ်ပြန်တဲ့ထုတ်ပြန်ချက်မှာနောက်တစ်ချိန်ကျူးလွန်ရင်အဲ့ဒီပြစ်ဒဏ်အပြင်ယခုကြားခံရရှိတဲ့ပြစ်ဒဏ်တွေကိုပါဆက်လက်ကြားခံပါမယ်လို့သတ်မှတ်ထားပေမဲ့ပြန်လွတ်လာတဲ့သတင်းသမားတွေအနေနဲ့ခံဝင်ထိုးခဲ့ရခြင်းရှိမရှိကိုတော့မြန်မာနောက်အနေနဲ့တိကျအတိမပြုတ်နိုင်ခဲ့ပါဘူးသတင်းသမားတွေဖန်ဆီးချုံနောင်ခံရတာနဲ့ပတ်သက်လို့ညချင်းနာချန်နယ်အယ်ဒီတာချုပ်ဖြစ်သူစိုင်းမိုင်မရန်ကတော့သတင်းသမားတွေဟာအစကတည်းကဖန်ဆီးမခံရတင်ကြောင်းမှတ်ချက်ပြုတ်ပါတယ်အစရဲ့နုံဖန်တက်လာအဲကြောင့်မလို့သူ၃ယောက်ထွက်လာတာတော့ဝမ်းသာတယ်သူ၃ယောက်အတွက်ကျွန်တော်တို့ဝမ်းသာတယ်ဒါပေမဲ့လည်းလွတ်ပေးလို့ကျွန်တော်ကျေစွမတင်ပါဘူးဘာဖြစ်လို့လဲဆိုတော့အစရဲ့ကမဖန်တက်တဲ့လူဖန်ထားတဲ့အတွက်ကြောင့်မလို့သူတို့ကိုဖမ်းချုပ်ထားတာက6လတော့ကြာတယ်ပေါ့နော် network ပေါ့ပြောမှာဆိုဒီ network သူတို့ရဲ့ဆုံးရှုံးသွားတဲ့ network ကိုဘာနဲ့စားပြန်ထိုးပေးမှာလဲပေါ့နော်ဆိုအမှန်ဆိုရင်ဒီကဖမ်းကိုမဖမ်းတင်တဲ့ဟာလေ
ဒီနေ့ဆက်လက်ထိန်းသိမ်းခံထားရဆဲဖြစ်ကြောင်းအော်တိုဝါတရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။